ငါစိတ်မရှိတော့ဘူး I'm getting impatient. ငါစိတ်မရှိတော့ဘူး I'm getting impatient. သူကမယိုးသားပုံပေါ်တယ် He seems dishonest. သူကမယိုးသားပုံပေါ်တယ် He seems dishonest. သူကစာနာစိတ်မရှိဘူး He is insensitive. သူကစာနာစိတ်မရှိဘူး He is insensitive. သူကအန္တရာယ်ရှိတယ် He is dangerous. သူကအန္တရာယ်ရှိတယ် He is dangerous. သူကနားလည်ရခက်တယ် He is complicated. သူကနားလည်ရခက်တယ် He is complicated. မပြတ်သားတာ You're very indecisive. မပြတ်သားတာ You're very indecisive. ခဏခဏစိတ်ပြောင်းတာ He is so fickle. ခဏခဏစိတ်ပြောင်းတာ He is so fickle. ပိုရှုပ်အောင်လုပ်တာ Overcomplicate. ပိုရှုပ်အောင်လုပ်တာ Overcomplicate. အတွေးလွန်တာ You're stuck in your head. အတွေးလွန်တာ You're stuck in your head. အခုတစ်မျိုးတော့ကြာတစ်မျိုး Back and forth. အခုတစ်မျိုးတော့ကြာတစ်မျိုး Back and forth. Don't waste time. အချိန်မဖြုံးနဲ့ Don't waste time. အချိန်မဖြုံးနဲ့ Don't think so. အဲ့လိုမထင်ပါနဲ့ Don't think so. အဲ့လိုမထင်ပါနဲ့ Don't be jealous. မနာလိုမဖြစ်နဲ့ Don't be jealous. မနာလိုမဖြစ်နဲ့ Don't talk back. ပြန်ခံမပြောနဲ့ Don't talk back. ပြန်ခံမပြောနဲ့ Don't be selfish. တကူမကောင်းဆန်နဲ့ Don't be selfish. တကူမကောင်းဆန်နဲ့ Don't be inquisitive. အဆက်စုနဲ့ Don't be inquisitive. အဆက်စုနဲ့ I didn't mean to hurt you. မင်းကိုနာကျင်အောင်လုပ်ဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to hurt you. မင်းကိုနာကျင်အောင်လုပ်ဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to interrupt you. မင်းကိုကြားဖြတ်ဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to interrupt you. မင်းကိုကြားဖြတ်ဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to bother you. မင်းကိုစိတ်အနှောက်အယှက်ပေးဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to bother you. မင်းကိုစိတ်အနှောက်အယှက်ပေးဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to be late. ငါနောက်ကျဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to be late. ငါနောက်ကျဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to be rude. ရိုင်းဆိုင်ဖို့မရည်ရွယ်ခဲ့ပါဘူး I didn't mean to be rude. ရိုင်းဆိုင်ဖို့မရည်ရွယ်ခဲ့ပါဘူး I don't mind waiting a few minutes. ခဏစောင့်ပေးရတာအပန်းမကြည့်ပါဘူး I don't mind waiting a few minutes. ခဏစောင့်ပေးရတာအပန်းမကြည့်ပါဘူး I don't mind driving all the way. တလန်းလုံးကပဲမောင်းရမယ်ဆိုလဲရပါတယ် I don't mind driving all the way. တလန်းလုံးကပဲမောင်းရမယ်ဆိုလဲရပါတယ် I don't mind working this Sunday. ဒီတနင်္ဂနွေအလုပ်ဆင်းရရင်လဲအပန်းမကြည့်ပါဘူး I don't mind working this Sunday. ဒီတနင်္ဂနွေအလုပ်ဆင်းရရင်လဲအပန်းမကြည့်ပါဘူး I don't mind helping you. မင်းကိုကူညီရတာငါအတွက်အပန်းမကြည့်ပါဘူး I don't mind helping you. မင်းကိုကူညီရတာငါအတွက်အပန်းမကြည့်ပါဘူး I don't mind staying late. ညမိုးချုပ်အထိနေလဲအပန်းမကြည့်ပါဘူး I don't mind staying late. ညမိုးချုပ်အထိနေလဲအပန်းမကြည့်ပါဘူး I don't mind working overtime. အချိန်ပိုဆင်းရတာလဲအပန်းမကြည့်ပါဘူး I don't mind working overtime.
အချိန်ပိုဆင်းရတာလည်းအပန်းမကြည့်ပါဘူး